ားလေးပါဒီနေနဲ့တွင်းလိုက်အောင်ပါဒီနေ့ကနားရဲလို့လို့ပါလို့လည်းပို့ပြီးတော့အလုပ်ရအောင် Yeah sorry What Spanish No I'm not Spanish I'm not trying to like cuz every time I get donkey every day Yep I pull up right here Yeah it's okay doesn't so matter when I saw you I said I hope you don't get mad Yeah I don't mind cuz I always Yeah, I don't mind. I don't mind. Freely. Freely. You don't mind? I don't mind. Freely. I always park here every time I go to donkey. Yeah, freely as you like, mama. I don't mind. အားလုံးပဲဆလာမ်အလေးကွန် Sorry. အားလုံးပဲမင်္ဂလာပါ။ကျွန်တော်နိုင်အန်ဝါရဲ့life အစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါတယ်အဲဒီခါတော့ကျွန်တော်ခေါင်းစဉ်တော့တန်ရမယ်ဘာလဲဆိုတော့ကျွန်တော်မောင်ဖော်ကောင်ဖြစ်နေတယ်ဆိုတော့ဒီနားမှာမနေဘူးကွာနည်းနည်းကာကာဒီဘက်နည်းရှိလာမယ် sorry ဘာလဲငါလည်း Spanish လာပါလားလာမီးလည်းငါ Spanish မဟုတ်ဘာ isso porque Spanish de baila mira no tem let me stop over here yes အလုံနာရဲကွာအလုံနာတော့အလုံနာရဲရမှာအလုံပူညာပဲကြက်တမ်း alright အဲ့တော့လူတွေကလည်းပေါ်ပေါ်ဒီနေ့လူကြီးဆက်ဆန်တဲ့ခလေးလိုမျိုးတွေလိုက်ပြောလာပြီလိုက်လှုပ်လာတဲ့ခါကျတော့ကျွန်တော်တို့ကလည်းကျွန်တော်ကလည်းပေါ့နော်ပြောကြရရှိတာကိုပြောရမယ်လူတွေလည်းသိနေပြီအာရီကောင်ကဒီနိုင်ငံတော်ဆိုတဲ့ကောင်ကထေလူကိုထီလို့ရှိရင်ထထပြောတယ်လို့ဘာလို့စတဲ့အဖြစ်ဒို့မို့ဒီ stop genocide genocide လုပ်နေသူတွေကိုတော်လန်နေတဲ့တွန်းလန်နေတဲ့သူတွေကိုထိခိုက်ပြောဆိုနေတာမျိုးဝိုင်းကြိုက်တဲ့ခါကြလို့ရှိရင်မောင်အနွားကထထပြီးတော့ live ပြောနေတာတို့ဘာလို့မျိုးတွေအဲ့လိုမျိုးတွေလှုပ်လာတယ်ပေါ့လှုပ်နေတယ်ဆိုတာကဒါလူတိုင်းလည်းသိနေပြီဆိုတော့ပထမကတော့ကျွန်တော်အဲ့လိုမျိုးတချို့မိတ်ဆွေတွေနဲ့ကျွန်တော်အဲ့လိုအင်တာဗျူးမယ်ဆိုပြီးတော့အစီအစဉ်တွေကျွန်တော်ကလုံးဝချထားတယ်။ဒါပေမဲ့ကျွန်တော်တည်မီဒီယာသမားတော့မဟုတ်ဘူး။အဲ့လိုအင်တာဗျူးမယ်ဆိုရဲစီ။ဒါပေမဲ့ကျွန်တော်ထက်ရင်လက်ဦးမှုရှိသွားတဲ့အတွက်ကျွန်တော်ဝန်ခံတယ်။ညကျွန်တော်မလုပ်တော့ကျွန်တော်သူများနဲ့လိုက်ပြီးတော့ compare လုပ်တို့လို့ဖြစ်မှာဆိုလို့လေကျွန်တော်မလုပ်တော့။ဆိုတော့ဘူးလားဘာမှတန်းနေဘူး။အဲ့တော့ကျွန်တော်ဒီနေ့ဒီညမှာအခမ်းကဏ္ဍတွေကတော့မထက်တဲ့အရာတွေပြောမှာပါ။ဒါတွေပြောမလဲဆိုတော့ဒီအင်္ဂလန်ကမောင်ကျော်ဝင်းကခလေးလို့လို့ခွေးလို့လို့လူတွေကိုလိုက်ပြီးတော့ကြိုက်နေတယ်။အမှန်စာဖတ်တဲ့သူတွေကရိုးရှင်းတယ်။စာဖတ်နေတဲ့သူတွေကတော့ရိုးရှင်းတယ်ဘယ်သူကဘာလဲဆိုတာကိုစာဖတ်ပြီးရင်တို့ကခွဲချမ်းစိတ်ဖြတ်တတ်တယ်ကျွန်တော်လည်းပြောရတယ်ကျွန်တော်လည်းဝန်ခံထားတယ်ကျွန်တော်လည်းလူကောင်းမဟုတ်ဘူးကျွန်တော်မှလည်းအလုံးစုံကောင်းတယ်ဆိုတာမျိုးကျွန်တော်လည်းဘယ်တော့မှမပြောဘူးကျွန်တော်မှလည်းကျွန်တော်မကောင်းတာရှိအေးဒါပေမဲ့တခုတော့ရှိတာကဘာလဲဆိုတော့ကျွန်တော်ပြောတာကလက်တွေ့ကြကြောက်ထောက်ပြပါလို့ကျွန်တော်ကပြောတာအဲ့တော့ကျွန်တော်ပေးထားတဲ့ခေါင်းစဉ်ကပါလဲဆိုတော့ तू ကပင်ရင်းကိုမသိတဲ့ပြဿနာအပင်ရင်းကိုသိချင်နေတာအဲ့ဒီအပင်ရင်းကဘယ်မှာရှိတယ်လဲဆိုတော့ तू ကအဖျားတွေးရဲ့အဲ့ဒီအဖျားကို तू တို့တွေးပြီးွားတဲ့အခါကျမှဒီအဖျားကဘယ်ကလာလဲလို့ तू ကလိုက်ကြည့်နေတာအဖျားကိုတွေးပြီးတော့အရင်းကိုမတွေးနေတဲ့ပြဿနာကသေးပြီဦးစီးရောက်လာတာဒီပြဿနာဒါကြောင့်လို့ဆိုတော့เทลูกาเบดูเนี่ยบาหลุดเดเบมาบาหลุดเดบลูหลุดเดสราวโตอะเปอะยิงโกตัวมะปะวุลูดิด็อกเตอร์กอริซันโกปะจิดอด็อกเตอร์กอริซันอะนาโกไล่เดไล่เดไล่เดดูดิอะโอเคแต่แต่เบเปียวเมดิเนี่ยมาทุ่งขึ้นเปียวได้สกาแลชิเดจ่อวินเปียวได้สกาแลชิเดออลิฮอกองอะรอดิกองซีนเดโกมะเทนเดดิกองถี่ยองเดมามูตูบะตูแลเปียวได้จนเปียวได้มูตูคุนได้แลเปียวได้ตูบาอะลอมะมะลอมูตูเลไลบัวซิไตเนเดကျွန်တော်လည်းဗမာမွတ်စလင်လူငယ်တယောက်အနေနဲ့ activist တယောက်အနေနဲ့
freedom fighter တောင်းနေတယ်ကျွန်တော်လည်းတုံးအောင်အောင်တွေကိုတုံးတက်တယ်1993ခုနှစ်လား94ခုနှစ်ကနေကနေဒါကိုရောက်တယ်အခုချိန်နေမိကနေဒါဆိုအားစီမှာဘာတစ်ခုမှမလုပ်ပြီးတော့အားရှိထီရောက်ပြီးတော့အဲ့မှာမိကွန်ပျူတာတစ်လုံးနဲ့တက်ပလက်လေးတစ်လုံးနဲ့ထိုင်ပြီးတော့ဟုတ်လားငါတို့လည်းလုံးလို့ရတာပဲဒီမှာထိုင်ပြီးကိုလို့ကိုလို့ပြီးဒီမှာကြည့်ကိုလို့ကိုလို့ပြီးတော့နေခက်တီနဲ့ကိုယ့်ကိုဒီမှာ Facebook လေးနဲ့လေကိုယ့်ကိုဒီမှာကိုယ့်ရဲ့ Facebook လေးနဲ့အဲ့လိုမျိုး Facebook လေးနဲ့ကိုယ့်ကိုထိုင်ပြီးတော့ဟုတ်လားမလားဘာလို့ညာလို့တာဒါတွေကငါတို့လည်းလုံးတက်တယ်အဲ့တော့ဒီလိုမျိုးသူလည်းပြောတယ်လေသူလည်းလေလိုင်းပေါ်ကစစ်တိုင်းတယ်ဆိုတော့ဒီလေလိုင်းပေါ်ကစစ်တိုင်းတဲ့သူတွေကိုတော့ငါတို့ကဘာမှအဖက်လုပ်ပြီးပြောစရာအကြောင်းမရှိဘူး။ဒါပေမဲ့သူတို့ကဘာပြောလဲဆိုတော့လေလိုင်းပေါ်ကထေးလူကလုံနေတယ်ဆိုရင်ငါကမင်းတို့နေရာမှာဆိုရင်ဟိုကောင်လေလိုင်းပေါ်ကလုံနေတဲ့ကောင်ကိုပြစ်ထားလိုက်ခေါင်းထဲမထည့်တော့ဘူး။သူ့မှာဘာမှ future မရှိဘူး။သူ့စီမှာဘာတစ်ခုမှဘာမှသူ့မှာမရှိဘူး။သူလေလိုင်းပေါ်ကလုံတာလီလိုင်းပေါ်ကလှုပ်တဲ့သူဒီမှာဘာအချက်လက်မှမရှိဘူးဘာမှမခုမှမရှိဘူးအဲ့တော့ဘာမှမရှိတဲ့သူကဘာမှမလုပ်ဘူးဥမာအောင်တဲ့ဘာဖြစ်လာကြအကြောင်းရှိလဲဘာမှမဖြစ်လာဘူးရှေ့ဆက်အသက်ကြီးလာမယ်ဒို့မို့ပတ်စံချမ်းသာလာမယ်ဒို့မို့သူ့သားသမီးအတွက်သူဘာလုပ်ပေးနိုင်မယ်အိမ်ဝယ်ပေးနိုင်မယ်လင်ပေးစားနိုင်မယ်တာဆွေးမပေးစားနိုင်မယ်ပြီးွားရင်သူအသက်ကြီးပြီးတည်သွားမယ်မတည်ခင်မှာသူဒီလိုမျိုးကွန်ပျူတာတစ်လုံးနဲ့ကလောကလုံးနဲ့လိုက်ပြီးရန်ဖြစ်မယ်ဘာသာရေးအကြောင်းပြောမယ်နိုင်ငံရေးအကြောင်းမဟုတ်ကမဟုတ်ကသူ့ကောင်းထဲမှာရှိသမျှပေါက်တက်ကြရတဲ့သူအကုန်ပြောမယ်ပြီးရင်တည်သွားမယ်အဲ့တော့အဲ့လိုလူတယောက်တည်းငါအချိန်မပေးနိုင်ဘူးအော်လေကိစ္စကိုမပြောဘူးကျွန်တော်ပြီးွားပြီဆိုတော့ဟိုကောင်ကြော်ဝင်းကြော်ဝင်းကိစ္စလည်းဒီကောင်မှကျွန်တော်ဒီကောင်ကပရိုပိုဆယ်စားဆိုတော့သူကအလုတ်လုတ်တဲ့သူတွေထိခိုက်နေတာလေလို့ပြောတယ်ဆိုတဲ့ခါကျတော့ငါတို့ကမေးကြည့်တာကမင်းဘာလုတ်တာလဲလို့ငါမေးတာအခုထေးလင်းကပြောတာကငါလေသမားမဟုတ်ဘူးထေးလင်းကပြောတာကငါအလုတ်လုတ်နေတယ်ငါစိတ်ဒီဖန်ဘယ်နေရာမှာငါဘာလို့သူပြောတာရှင်းရှင်းလေးပဲအမေရိကန်ကနေပြီးတော့ဒီဂျီနိုဆိုက်ဖြစ်ပါတယ်ဆိုတဲ့အကြောင်းကိုဘယ် report နဲ့လောက်တာလဲဆိုတာကိုမင်းက genocide လုပ်နေတဲ့သူတွေကိုအပြစ်ပေးအရေးယူရေးတိုက်ဖြတ်ရေး genocide လုပ်နေတဲ့သူတွေကိုတိုက်ဖြတ်ရေးတဲ့မှာ ICC ICJ အရေးလှုပ်ရှားနေတဲ့သူတွေမှာမင်းတို့ပါလို့ရှိရင်မင်းတို့သိရမယ်အဖြေကရှင်းတယ်မင်းတို့ပါရင်မင်းတို့သိရမယ်မင်းတို့မပါတော့မင်းတို့မသိဘူးဒါရိုးရှင်းတယ်သိရင်ပြောအခုထဲလွင့်မေးသွားတဲ့မေးခွန်းနှစ်ခုကငါပြေလို့နိုင်ခင်ဗျားကမပြောပြထားဘူးငါဖြေလို့ရတယ်လက်တန်းဖြေလိုက်လို့ရတယ်ဟုတ်ပြီလားအဲ့တော့မင်းတို့ကပြောတယ်ထင်းလင်းကဟိုသတင်းမီဒီယာတွေကနားထောင်ပြီးတော့ तू आ ချိုးချိုးပြီးပြောတယ်ချိုးချိုးပြီးပြောရင်ဟာလားမင်းတို့လည်းပြောကြည့်လေငါပြောတာကအခုမင်းတို့ပုံစံကဘာလဲဆိုလို့ရှိရင်ထင်းလင်းကမင်းတို့နှာခေါင်းနဲ့အသက်ရှင်ရမယ်လို့လို့မင်းတို့အသွေးခေါင်းနဲ့အသက်ရှင်ရမယ်လို့လို့ဖြစ်နေငါဒီထင်းလူအကြောင်းကခဏခဏငါမပြောချင်ဘူးမပြောချင်ဘူးဆိုဆိုပြီးတော့ငါနေတာအခုလည်းငါမပြောဘူးဆိုပြီးငါနေတာဟုတ်လားမင်းတို့မောင်ကျော်ဝင်းမင်းကဒလန်ဆိုတာကိုစစ်တပ်ဒလန်ဆိုတာကိုမင်းကိုနိုင်က2014ခုနှစ်ဘော့စတန်မှာဟာဘာမှာဒီကိုနေဆန်းလွင်တို့အမေတို့လောက်တဲ့ဒီဆွေးနွေးပွဲမှာထေးလင်းကသွားတာနောက်ကျသွားတယ်ဆိုတော့အဲ့ဒီဆွေးနွေးပွဲမှာမင်းကဆွေးနွေးပွဲပြီးွားတဲ့အခါမှာမင်းကဗိုလ်ထင်းကိုမင်းကဘာတွေအီးမေးပို့ပြီးတော့ဘာတွေစကားပြောလဲဆိုတော့အီးမေးလား Facebook နဲ့လားမသိဘူးငါမှ access ရှိတယ် Facebook နဲ့ပြောတာ Facebook နဲ့ပြောတာ Messenger နဲ့ပြောတာဟုတ်တယ်ကျော်ဝင်းဒီမှာသူ့ရဲ့ဟိုတာပါတယ်ငါတင်ပေးမှာနော်ငါတင်ပေးမှာမင်းတို့ကပြောပြီးသားထေးလင်းကွန်ပျူတာကငါတယောက်ပဲကင်ဝင်ရှိတယ်သူကွန်ပျူတာထဲမှာဘယ်မှာပါရှိလဲဆိုတာအတော်များများငါသိတယ်ငါမသိအောင်လဲသူဖတ်တာရင်ဖတ်တာမှာ तू ကလိုဝက်ချက်ဆရာ तू ကလိုဝက်ချက်ကောင်းတဲ့ဆရာ तू ကလိုဝက်ဂိမ်းတယ်ငါသိတယ်ငါမသိအောင်လဲ तू လိုဝက်လိုက်မင်းကဗိုလ်ထင်းကိုဘာပြောလဲဆိုတော့အခုဒီဟိုရာမာတဲ့ဘော့စတန်မှာအဲ့ဟာဘာမှာပြောရတဲ့စကားတွေထဲမှာတဲ့ရိုဟင်ဂျာအကြောင်းတွေကြီးပဲပါတယ်တဲ့အဲ့ဒါ2014ခုနှစ်ကမင်းပြောခဲ့တဲ့စကားကြော်ဝင်းမင်းပြောခဲ့တာမပြောခဲ့ဘူးလားမင်းဗိုလ်ထင်းကိုပြောခဲ့တာမပြောခဲ့ဘူးလားမင်းဗိုလ်ထင်းကိုရိုဟင်ဂျာအရေးကိုဟို2012တွေပါတွေကနေစပြီးတော့အချိန်အဟုန်နဲ့တက်လာတာအကုန်လုံးလောက်တာရိုဟင်ဂျာတွေတဲ့လူတွေတဲ့လောက်တဲ့ထိုင်းမလေးစကြာဖြစ်ဟလာလူမျိုးပေါင်းစုံဘာသာပေါင်းစုံအတော်များများကဒီရိုဟင်ဂျာအရေးကိုရိုဟင်ဂျာကိုလက်ခံတဲ့သူတွေထဲမှာကချင်တချို့လည်းပါတယ်ကရင်တချို့လည်းပါတယ်အေးဒီအကုန်မဟုတ်ကြည့်ကြအောင်တော့မအကုန်လုံးတနိုင်တပိုင်နိုင်တာလေးတွေအကုန်လုံးနေတဲ့အချိန်မှာဟလာအဲ့ဒီအချိန်မှာမင်းကစတင်ဝင်လာတာကဘာလဲဆိုတော့ဒီရိုဟင်ဂျာအရေးကိုလှုပ်ပင်းနေတဲ့ထေးလွင်ကိုမင်းကရိုဟင်ဂျာတွေနဲ့တွေးခွဲတာအဲ့ဒီမှာမင်းဗာရေးထားတယ်ဆိုတော့ဒီမှာရှိတယ်ကောမှာစကရင်ဆော့ရှိတယ်
ပြီးกว่าတော့ဒီမရောက်လိုက်လားမင်းအဲ့မှာဗာပြောတာလဲဆိုတော့မဟုတ်ဆိုငါတင်ပေးမယ်မောင်ကျော်ဝေးမင်းကထင်းလင်းဗာပြောလဲဆိုတော့ဒီဆွေးလေးဘက်မှာတဲ့ကမန်အေးလဲမပါဘူးတဲ့ဘဒူးရေးမမပါဘူးတဲ့ရိုဟင်ဂျာအေးပဲပြောတာတဲ့ဆိုတော့မင်းကဒီရိုဟင်ဂျာအေးလုံနေတဲ့သူတွေကိုမင်းကသွေးခွဲတာအဲ့ဒီအခမ်းအနားကိုကိုနီဆန်းလင်းရဲ့အမေဒေါ်ခင်လာတို့ကလောက်တာ2014မှာဘော့စတန်မှာလောက်တာဟာဘတ်မှာဟာဘတ်တက်ကုမှာဟုတ်လားအခုလေမင်းကထပ်ပြီးတော့ report တစ်ခုကိုထပ်ထုတ်တဲ့ဒီရိုဟင်ဂျာတွေကတတိယနိုင်ငံသွားဖို့ဆိုပြီးတော့မင်းလောက်တယ်အဲ့ဒီအတွက်ကိုမင်းအနောက်ကို inquiry counter တွေကအရန်လိုက်နေတယ်အဲ့ဒီအတွက်မင်းကဗမာစစ်တပ်ဘက်ကနေတော့ဘာခွင့်ရယူထားလဲတစ်ဖက်ကဟိုဘက်ကမင်းကိုကတိမ်းဆောက်လို့ရေးရနေပြီးတော့စစ်တပ်တွေနဲ့ဘာတွေပေးယူလို့ပြီးဘယ်လိုလုပ်ပြီးတော့မင်းဟာနဲ့မင်းကထလန်လုပ်နေတာမင်းကသူများကိုတွားပြီးတော့ထပ်ပြီးတော့ပါပြန်ဆွဆွဲနေတယ်မင်းအောင်ဒီကိုလူမိုက်မငါနဲ့အောင်ဒီကိုလူမိုက်မငါနဲ့မင်းအရှိထွက်ငါပြောတာကမင်းအရှိထွက်ပြီးတော့မင်းအရှိထွက်အခုကမင်းကပါလဲဆိုတော့အရှိထွက်ရင်ထွက်ရင်လည်းကြာလာလေမင်းကပို့ပို့ပြီးတော့နေလူရမဝင်နေဖြစ်နေမင်းပြောတဲ့စကားတွေကမင်းနေဆန်းလေးကိုမေးသွားတယ်နေဆန်းလေးကပန်းနဲ့တယ်ဟာလားဟုတ်ကောမင်းကအောင်ကြုံမှုမေးတယ်အောင်ကြုံမှုမေးတော့အောင်ကြုံမှုဆိုတဲ့ကောင်ကတက်လုံးပရိုမိုဆယ်စားလာတာဒီကောင်ကပရိုမိုဆယ်လောက်ပဲတည်တယ်မင်းနဲ့အတူကောင်နဲ့အတူတူပဲအဲ့တော့ဒီနေရာမင်းနဲ့ကျော်ဝင်းနဲ့အောင်ကြုံမှုနဲ့အပြောဆိုတဲ့စကားတွေကိုငါရဲ့သုံးသပ်ချက်တွေကိုမပြောခင်မှာငါဒီမှာခေါင်းထဲမှာတစ်ခုပို့တယ်မင်းတို့အားလုံးကပထမပါပြောလဲဆိုတော့ရိုဟင်ဂျာအရေးကိုရိုဟင်ဂျာပဲလုပ်တယ်ဆိုပြီးတော့ပြောတယ်အခုဒီ ICC အရေးကိုပြောတာ ICC ICC အရေးကိုရိုဟင်ဂျာပဲလုပ်တယ်ဆိုပြီးပြောတယ်အခုမင်းတို့ကတဆင်းပြန်တက်ဆင်းလာပြီဘာပြောလဲဆိုတော့ရိုဟင်ဂျာအရေး ICC ICC အရေးကိုအားလုံးကဝိုင်းလို့တယ်ဒါပေမဲ့ထေးလူဦးတော့မပါဘူး Okay ကောင်းပြီကောင်းပြီထဲလူဥပါတယ်မပါဘူးလို့ငါပြောရင်ငါကဥပါထားပါတော့ငါထဲလူဥပါတယ်ပြောရင်လူတွေကပြောမယ်ဒီကောင်ထဲလူတပည့်ဆိုလို့သူ့ဆရာအထီးလို့သူနာတယ်โอเคငါအတော့ဆုံးနေလိုက်မယ်ငါတစ်ဆင့်ဆုံးနေလိုက်မယ်ထဲလူဥတပည့်အန်ဝါလို့ငါမနေတော့ဘူးရိုးရိုးစီဗီလီယံတယောက်နေနဲ့ဗမာမွတ်စလင်အန်ဝါတယောက်နေနဲ့ငါနေကြည့်ထဲလူဥက ICC အရေး ICJ အရေးလောက်တယ်မလောက်ဘူးမင်းတို့ပြောတာကသူမလောက်ဘူးโอเคလောက်တယ်မလောက်ဘူးဆိုတာကိုငါဘာမှဒီဆက်ရှင်မချသေးဘူးထဲလူဥကိုဘေးဖက်ထားလိုက်ထဲလူဦးကိုဘေးဖက်ထားလိုက်ထဲလူဦးလောက်တယ်မလောက်ဘူးအဖြစ်မထုတ်နိုင်ဘူးခဏမင်းတို့ပြောတဲ့စကားကထဲလူဦးမလောက်ဘူးမလောက်ဘူးပဲထားပြီးနားမှာခဲထားမယ်ဘဒူလောက်တယ်ဘဒူလောက်တယ်မင်းနဲ့အောင်ကျော်မူနဲ့ပြောတဲ့စကားထဲမှာမင်းတို့ဒါ public ကိုပြောတဲ့စကားထဲမှာအဲ့ဒီစကားကိုငါကောက်လုံးမယ်အောင်ကျော်မူကဘာပြောလဲဆိုတော့ဒါဂမ်ဘီယာကလုပ်မင်းရောအောင်ကျော်မူရောမင်းတို့ရဲ့ဘဝမှာမွေးကလေးကနေစပြီးတော့ယနေ့အချိန်ထိဂမ်ဘီယာနိုင်ငံကိုဘယ်အချိန်မှစကြဘူးလားအမှန်တိုင်းပြောမင်းတို့မလိမ့်နဲ့အောင်ကျော်မှုပြောတဲ့သူကမွတ်စလင်ဆိုတော့အလာကိုဘယ်လိုကြောက်တယ်ပါညာဟုတ်ပြီအောင်ကျော်မှုလည်းမိလားအလာကိုကြောက်ပြီးတော့ပြောခိုင်းတယ်ကောဒီကောအလာကိုဘယ်လိုကြောက်လဲမကြောက်လဲငါသိတယ် NGO မှာလောက်တဲ့ကောင်တော့ကောင်က proposal စားတဲ့ကောင်မင်းရောအတူတူပဲကြော်ဝင်လဲအတူတူပဲမင်းတို့အလာကိုဘယ်လိုကြောက်လဲငါသိတယ် NGO မှာပတ်စံ100ဆင်းလာလို့ရှိရင်မင်းတို့အမှပဲ80လောက်ကုန်သွားတယ်90လောက်ကုန်သွားတယ်ဟိုမှာမရှိစည်ရသားလေးတွေ10လောက်ရောက်တာအဲ့ဒါလူတိုင်းသိတယ်လူမမင်းခွေးမမင်းခလေးမမွေခလေးဘဝမိမိဘဒုမိကြိုက်တဲ့သူမိငါတို့ဒုက္ခတဲ့စကားမှနေလာတဲ့ကောင်တွေ refugee ဖြစ်ခံယူလာတဲ့ကောင်တွေဒီ NGO ကိုစိတ်နာတာတော့ NGO ပဲရှိတယ်ငါတို့စိတ်အနာဆုံးက NGO မြောက်ပြပြီးဆန်တောင်းစားတဲ့ကောင်တွေ proposal တင်စားတဲ့ကောင်တွေဟိုကောင်အောင်ကျော်မှုဆိုတဲ့ကောင်လည်း NGO မှာလှုပ်စားတဲ့ကောင်ကျော်ဝင်းဆိုတဲ့ကောင်ကလည်း proposal စားတဲ့ကောင်မင်းကငါယောက်ျားလို့မိတာရှင်းရှင်းလေးပဲငါတနစ်တနစ်အမေရိကန်ဆိုအောင်ငါ test ဘလောက်ဆောင်လဲငါရဲ့ဝင်ငွေဘလောက်ရှိလဲတဏှာကြီးဝင်ဝင်ဘလောက်ရှိလဲတဏှာကြီးမှာအစိုးရက test ဘလောက်ဆောင်လဲမင်းပြပြလေဟဲ့ငါနာမည်နဲ့ငါရဲ့ social နဲ့အမေရိကန်နိုင်ငံမှာကုမ္ပဏီရှိတယ်အဲ့ဒီကုမ္ပဏီ EIN နံပါတ်နဲ့ငါအစိုးရကိုအခွန်ဆောင်နေတယ်ငါရဲ့ social နံပါတ်နဲ့ငါအမေရိကန်အစိုးရကိုငါအခွန်ဆောင်နေတယ်မင်းမှာအဲ့လိုစီးပွားရေးပြဒါမှမဟုတ်ပါလားမင်း employee လားမင်း employee လားလူရိုးလူများအလုပ်လုပ်လားလူများအလောက်တော့မင်းဘယ်ကုမ္ပဏီမှာအလောက်လုပ်လဲမင်းရဲ့ပြတနာကြီးကိုဘယ်လောက်ရလဲအဲ့ဒါငါသိကြမလို့ဘူးမင်းကပြည်သူကိုချပြရမှာကကျွန်တော်ရဲ့ဝင်ငွေဘယ်လောက်ရှိတော့အစိုးရကိုကျွန်တော်ဘယ်လောက်အခွင့်ဆောင်လဲပြလို့ရှိရင်မင်းက NGO မှာလုပ်တဲ့ပတ်စံပဲရှိမှာပေါ့ဟိုက proposal ရတဲ့ဖြတ်ပိုင်းတွေပဲရှိမှာပေါ့မင်းက proposal အဲ့ဒါပဲရှိမှာလေဟုတ်တယ်မဟုတ်လားအမင်းမပြနိုင်ဘူးအဲ့တော့proposal စားတဲ့အကောင့်တွေကအလုပ်လုပ်တဲ့သူတွေကဘာဖြစ်နေ proposal စားတဲ့အလုပ်နောက်ဆက်နေတာလားငါတို့ကမင်းအဲ့ဒါကိုပြောချင်တာလားမနှုတ်တော့ငါတို့မနှောက်ရှက်ဘူးမင်း proposal ကြိုက်တဲ့နေရာစာ
နောက်ဆုံးအောင်ဒီကူနိုက်ကမင်းတို့တော့ခွဲတယ်အကုန်လုံးပဲအောင်ဒီကူနိုက်က2006ခုနှစ်မှာထိန်းသိမ်းကိုမေးဘူးတဲ့အဲ့ဒီ email ရှိတယ်အောင်တွင်လိမ့်မယ်ဆိုရင်လည်းအဲ့ဒီ email ကိုငါပို့ပေးမယ်ငါအောင်ဒီလိမ့်မယ်ဆိုရင်လည်းအဲ့ဒီ email ကိုငါပို့ပေးမယ်အောင်ဒီ2006ခုနှစ်ကမြောက် city မှာဗမာမွတ်စလင်ညီလာခံကြီးလုပ်ဖို့အတွက် proposal ပေးခါရမလဲကိုထေးတဲ့သူမေးတာတဲ့ဘုထေးရပါဘယ်လိုထိလားproposal ကျွန်တော်တင်စားဖို့လည်းမရှိဘူး proposal ကိုကျွန်တော်စားလည်းမစားဘူး proposal ကျွန်တော်တိလည်းမသိဘူးတဲ့ဟုတ်လားမဟုတ်လားဆိုတာအောင်ဒီကိုမေးအောင်ဒီဖေးမဟုတ်ဘူးဆိုရင်ငါ screen shot တွေတင်ပေးမယ်ဟုတ်လားဒါအောင်ဒီကြောင့်အရေးကြီးလို့ပြီးပြောတာမဟုတ်ဒါစကားဆက်လို့မင်းတို့ proposal စားတဲ့အုပ်စုတွေအောင်ကြုံမှုဆိုတာကလည်းဒီကောင်ဒီလိုပဲအဲဟုတ်ပြီအဲ့တော့မင်းကဘာလို့လဲဆိုတော့2014ခုနှစ်မှာဟာဘာမှာဖြစ်တဲ့အခုနဆွေးနွေးပွဲကနေစပြီးတော့မင်းထေးလွင်ကိုရိုဟင်ဂျာတွေနဲ့ရန်တိုက်တယ်ခွဲထောက်တယ်မင်းရိုဟင်ဂျာတွေကနေပြီးတော့အဲ့တော့မင်းမအောင်မြင်ဘူးမအောင်မြင်တော့မင်းဥရောပမှာစပြီးရိုဟင်ဂျာတိုင်ဝမ်ကိုမင်းစပြီးတွေးထိုးတယ်အဲ့ဒီမှာရိုဟင်ဂျာကောင်းဆောင်တချို့က2018ခုနှစ်မှာထေးလွင်ကိုတခါလဲအမြင့်ဘလို့ဖြုတ်မယ်စီမံကိန်းတွေချတယ်ပနက်တွေရိုက်တယ်ဖောင်ဒေးရှင်းတွေလုပ်တယ်ထေးလေးကိုတခါလေအမေရိကန်မှာဘလို့လုတ်ပလိုက်မယ်တို့ဘာတို့ငါမဟုတ်ပဲနဲ့မပြောဘူးနော်ငါမင်းတို့ကိုပြောတယ်နော်ငါမဟုတ်ပဲနဲ့ငါမပြောဘူးနော်ငါအဲ့ဒီ SSG ငါတင်ပေးလိုက်မယ်ထေးလေးဘာပြောလဲဒီလားအဲ့ဒီလိုဟင်ကြခေါင်းဆောင်ဆိုရက်ကောင်းနေတာတဲ့ဟိုကောင်းနေမိုင်းနေတွင်းနေတဲ့ဟာကိုဝေလို့ထားလိုက်ပါငါခွတ်လို့တယ်ဘာမှမဖြစ်ဘူးတဲ့ထားလိုက်ပါငါခွတ်လို့တယ်ဘာမှမဖြစ်ထေးလေးကသဘောထားချစ်ကြီးပဲအေးဆေးပဲထေးလေးကသဘောထားချစ်ကြီးပဲအေးဆေးပဲရတယ်ထေးလေးပြောတယ်ငါတို့မှာ SSK ရှိတယ်နော်ငါပေါက်တက်ကြရတယ်ငါမပြောဘူးအဲ့တော့ထောက်ပြီဒါမင်းတို့ proposal စားတဲ့ကိစ္စတွေပြီးပြီဆိုတော့အခုန ICCICC ရေးဘယ်သူလောက်တယ်ဆိုတာနဲ့ပတ်သက်ပြီးတော့ခေတွေလောက်တယ်မလောက်ဘူးခဏထားဘယ်သူလောက်လဲမင်းတို့လောက်တာဘယ်လိုမှမင်းတို့လောက်တာလည်းမဖြစ်နိုင်ဘူးအဲ့တော့မင်းတို့ကမနာလို့ဝင်သွမှုอ่ะပါလေဒီကိစ္စကိုထေးလွင်ကဘယ်ကနေဘလို့လောက်ပြီးတော့သူ့ရဲ့ဇင့်မြင့်ဘယ်ကနေဘလို့တွားနေဆိုတာကိုမင်းတို့ကအရန်သိချင်းထေးလွင်ကလည်းအရန်တူတိတ်တယ်2016ခုနှစ်ကလား2018ခုနှစ်ကလားမသိဘူးထေးလွင်ကျွန်တော်စကားတစ်ခုပြောဘူးတယ်ထေးလွင်ကျွန်တော်ပြောဘူးတယ်ဟာမင်းအောင်မြင်ချင်လားတဲ့အောင်မြင်ချင်တယ်တွားထက်မိတယ်မင်းကအောင်မြင်ချင်တာလားနာမည်ကြီးချင်တာလားအဲ့နှခုံးကတစ်ခုမင်းကတော့တိချာဖြစ်ရတယ်ကျွန်တော်စဉ်းစားပြီးတော့ကျွန်တော်ပြောတယ်ကျွန်တော်အောင်မြင်ချင်တာလို့မင်းတခုလောက်ရမယ်အောင်မြင်ချင်ရင်လည်းဘာလို့ရမလဲအခုမင်းလုပ်နေတဲ့ပလန်တွေကိုစမ်းစစ်ပြီးတော့ဒီပလန်တွေကိုအောင်မြင်ดีဖြစ်မအောင်မြင်ดีဖြစ်ဘယ်သူကိုမှမင်းဘာမှမပြောနဲ့မင်းဘာလုပ်နေတယ်ဆိုတာကိုမင်းလုံးဝဘသူမှဘာမှမပြောနဲ့တူသိရမယ် Facebook ပေါ်မှာလည်းမပြောနဲ့မင်းဘေးနားမှာရှိတဲ့ပတ်ဝန်းကျင်မှာရှိတဲ့ဘသူမှငါကိုလည်းမင်းမပြောနဲ့မင်းအောင်မြင်ချင်ရင်ငါကိုလည်းမင်းမပြောနဲ့တူတက်ရမယ်ဗာလဲအောင်မြင်ချင်းရင်တူတက်ရမယ်ငါ့ကိုလည်းမပြောဘူးဘာမှမပြောနဲ့ကျွန်တော်ထင်တယ်ထေးလွင်ကဒီကသူ့ရဲ့ bias ပဲပြောပြောသူ့ရဲ့ခံယူချက်ပဲပြောပြောသူ့ရဲ့အဆိုးရောက်တဲ့စိတ်ဓာတ်ပဲပြောပြောသူအရင်ကအပိုင်ကြိုင်တာလည်းဖြစ်မယ်ကျွန်တော်ထင်တာပေါ့ဒါကြောင့်မလို့ထေးလွင်က ICCICG အရေးကိုလှုပ်တဲ့အရာတွေသူဘသူကိုမှသူဇင်းမြစ်ကိုမဖော်ပြဒီကောင်လေးအောက်စုက proposal စား NGO ကနေပြီးတော့ဘယ်ကပတ်စံရဘယ်မှာအစည်းအဝေးတက်လိန်လက်မှတ်လေးပေးလိုက်ဟိုတယ်ကလေးပေးလိုက်ဒီဓာတ်လေးပေးလိုက်တဲ့interview လေးတစ်ခွန်းနှစ်ခွန်းပြောပြီးတော့လူတွေကြားထဲမှာตายာနေပြီးတော့တကယ်တမ်းဟိုအပေါ်ရောက်တဲ့ခါကျတော့ဘယ်မှဘာမှမသိဘူးဖြစ်နေတယ်လေပိတ်ရက်ဘဝကြီးတွေဒီကောင်တွေပျောက်နေတယ်တကယ်တမ်းသူ့ကိုနီလာငါလာမင်းဘာမှဖြစ်မရှိဘူးအဖြေမရှိတဲ့ခါကျတော့အဖြေရရှိရဘာဖြစ်ရှိလဲတိလား तू လောက်တဲ့ proposal စားတယ် तू လောက်တဲ့ NGO အလုပ်ပဲရှိတယ်သူမတကယ်ခုန ICCICG ရေး तू မလောက်တဲ့ခါကျတော့ခင်းနေကတစ်ဖက်တက်ဟိုတာဖြစ်နေခါကျတော့ခင်းနေဘလို့လောက်လဲဆိုတော့လိုက်ရှာတာဇင်းမြစ်ကဒါဇင်းမြစ်ကိုမတွေ့မတွေ့တဲ့ခါကျတော့တိုက်ပြီးအကောင်လုံးစုပြီးတော့မင်းတို့ကလက်သွေးကြတာတခုမှမပြောဘူးမင်းတို့ကလက်သွေးကြတာတခုမှမပြောဘူးလက်သွေးကြတာပြောရင်လက်ခံမလူတွေကခုနလိုပေါ့သေးနဲ့ရေးတဲ့စားတဲ့မှာသူက3လမျိုးပဲရေးတယ်တည်င်းကိုရေးမယ်တည်င်းကိုသူပြောမယ်သူပြောတာစောင်းပါးကိုရေးမယ်သူရေးတဲ့ဟာတွေမှာကျွန်တော်လောက်တာတယ်ဟုတ်လားသေးနဲ့ Facebook မှာပါတင်တယ်ဂတိစကားတွေတင်မဟုတ်မင်းတို့လည်းလိုဂတိစကားတင်ပြေးသွားတည်င်းစကားပြေးလဲ။သူတည်င်းပြေးတယ်လူတွေကို။သူတည်င်းပြေးတယ်။ပြီးသွားတော့အဲ့ဒီတည်င်းကိုလူတွေကိုသူကချက်ပြီးတော့သူ့ရဲ့အသွေးခေါ်လေးတွေနဲ့သူကစောင်းပါလေးတွေရေး။မင်းတို့လည်းရေးလေ။အခုဟိုမှာနာဆာကကလူလေးရောက်ကိုဂျုံမဲချတယ်ဗားတယ်ညားတယ်။
အဲ့ဒါတည်င်းထဲမှာတင်တယ်အဲ့ဒီတည်င်းကိုမင်းတို့ကแชร์လုပ်ပြီးတော့แชร์လုပ်ပြီးတော့မင်းတို့ကပြန်ထပ်တင်တယ်ဒါရိုးရှင်းတယ်အရက်ဖေကပြောတာမင်းတို့မတင်လဲလူတိုင်းမြင်တယ်ဗီဒီယိုရေကပြောတာမင်းတို့မတင်လဲလူတိုင်းမြင်တယ် BBC ကပြောတာမင်းတို့မတင်လဲလူတိုင်းမြင်တယ်မင်းတို့လိုမျိုး BBC အနာအရက်ပြောငါဥပမာပြပြတာ BBC အရက်ဖေဗီဒီယိုရေငါတို့ကပုတ်ခတ်တာမဟုတ်ဥပမာပြပြတာမင်းတို့အဲ့လိုမျိုးလှုပ်တဲ့အတိုင်းကိုလူတိုင်းကလိုက်လို့ငါနဲ့မတူငါရန်သူဖြစ်ထင်းလင်းကတစ်ဖက်တက်ကြီးဖြစ်တယ်ထင်းလင်းကဒါအခုနကျွန်တော်ပြောပြီးတော့ကျွန်တော်အပြင်ကနေကျွန်တော်ဟိုထင်းလင်းတပည့်တယောက်နေမှာကျွန်တော်အပြင်ကနေကျွန်တော်ကြည့်တာထင်းလျာတို့ဒီရေးချင်တာရေးတယ်ပြောချင်တာပြောတယ်ပေါ့စားကြပြီတစ်ဖက်ဟိုကောင်တစ်ဖက်ကကြတော့နဖားထိုးပြီးတော့လူများကျိုးဆွဲရသွားနေတယ်ဟိုကောင်ကသူ့နောက်ကပူပူဆယ်ပြတဲ့ကောင်ဟာကောင်ဒါလို့ဆိုသွတ်တာလုပ်တယ်ဟိုကောင်ဒါလို့ဆိုသွတ်တာလုပ်တယ်အမီခိုရှိတဲ့အကောင်နဲ့အမီခိုကင်းတဲ့အကောင်နဲ့ကမတူဘူးလေမင်းတို့ဘွားတွေကအမီခိုနဲ့သွားနေတဲ့ကောင်လေဟိုကအမီခိုကင်းကင်းနဲ့သွားနေတယ်သူICCC ICJ ကိစ္စထင်းနေလောက်တယ်မလို့ဖယ်ထားအောင်ခဏအဲ့ဒါလည်းစိတ်ကိုမဝင်စားဘူးခဏမင်းတို့တိုက်ခိုက်နေတဲ့အရာတွေက logic ကြလားမကြလားဆိုတာငါရိုးရိုးလူတယောက်အနေနဲ့စဉ်းစားကြည့်ဘာ logic မှမကြဘူးဟုတ်လားတိစားစဉ်းစားကြည့်ဟုတ်ပြီနောက်တစ်ချက်ဒါမင်းတို့ကိစ္စတွေတော့ပြောပြသွားပြီတော့ထင်းလင်းကိစ္စကိုပြောပါဆိုတော့ထင်းလင်းက2018ခုနှစ်အဲ့18ခုနှစ်ရမှာကျွန်တော်မနေ့ကပြောတဲ့တည်းမှာကျွန်တော်မစားပါတိုက်ပြီးတော့ကျွန်တော်လွဲသွားတာရှိတယ်ကျွန်တော်ကပြောတယ်ထွန်းခင်က2019ခုနှစ် BAMA conference မှာအဲသူပြောခဲ့တယ်အာဒီ ICJ ကိုသူက ICC ကိုထောက်ခံခဲ့တယ်ဗျာအဲ့ဒီစကားကိုကျွန်တော်ထွန်းခင်နဲ့ပတ်သက်ပြီးတော့မနေ့ကပြောတယ်တနေ့ကနောက်ဆုံးတိပြောတဲ့ live မှာအဲ့မှာကျွန်တော်မားခဲ့တယ်ခုဘာမားလဲဆိုတော့ခုနှစ်မားခဲ့တယ်2019ခုနှစ်မဟုတ် 2018 ခုနှစ်ကပြောတာဒီမှာကျွန်တော်မှရှိကျွန်တော်အဲ့ဒါကိုကျွန်တော်ပြောပြီးတော့သူကကျွန်တော်တို့ဆရာကြီးဆုံးမတယ်မို့လားစကားတစ်ခုကိုမပြောခင်စဉ်းစားပြောပြီးရင်စဉ်းစားကျွန်တော်ပြောပြီးကျွန်တော်စဉ်းစားတယ်မပြောရင်လည်းကျွန်တော်စဉ်းစားတယ်ပြောပြီးတော့လည်းကျွန်တော်စဉ်းစားတဲ့အခါကျတော့ဟာထုံးခေ2018ခုနှစ်ကပြောတာ19ခုနှစ်ကပြောတာမဟုတ်ဘူးငါလွဲပြီငါလွဲသွားပြီဒီကိစ္စကလူတွေပြန်ပြောရမယ်ဆိုပြီးတော့ကျွန်တော်အခုဒါခင်ဗျားတို့ဖြည့်ဆွတ်ပြီးတော့ကျွန်တော်ပြောလိုက်တာထုံးခေ2018ခုနှစ်ကပြောတာ2018ခုနှစ်အထိထုံးခေက ICC ICJ ကို ICC ကိုသူကထောက်ခံတဲ့ support လုပ်တဲ့အဆင့်ပဲရှိတယ်သူကလူတွေကိုငါက ICC ကိုဘယ်လို support လုပ်ပါလဲငါအဖိုးကဘယ်လိုမျိုးပါလီမန်လောက်ပါတယ်အပါလီမန်အမှန်လောက်ပါတယ်ငါတို့ကဘယ်လိုဖိနှိပ်ခံခဲ့ပါတယ်ဆိုတဲ့အကြောင်းကိုသူပြောနေတဲ့အချိန်မှာအဲ့ဒီဖိနှိပ်ခံနေရတဲ့ရိုဟင်ဂျာအတိုင်းဝိုင်းအတွက်ထေးဘင်ဦးကလူတွေဟောက်ဒီရှိမဟုတ်ဒီရှိဟောက်ဒီရှိမဟုတ်ဒီရှိထေးလူဦးပြောခဲ့တာကျွန်တော်ပြောတာမဟုတ်လူတွေကိုခြားပြတာထေးလူဦးက BAMA conference မှာခြားပြတာတိတ်တချက်ဒီဂျီနိုဆိုက်လုပ်နေတဲ့အရာတွေကိုဒီကယ်လီဖိုးနီးယားမှာရှိတဲ့BAMA Burmese American Muslim Association ကနေပြီးတော့ဘယ်သူမှမပြောရတဲ့စကားကိုခေါင်းခံပြီးတော့ပြောတယ်ဂျီနိုဆိုက်ဖြစ်နေတယ်ဆိုတဲ့အကြောင်း awareness ကိုလုပ်တယ်ထင်းထွင်းပြောခဲ့တဲ့စကားအဲ့ဒီချိန်ကဘယ်ကောင်မှမငြင်းခဲ့ဘူးဘယ်ရိုဟင်ဂျာမှမငြင်းခဲ့ဘူးဘယ်ဗမာမွတ်စလင်မှမငြင်းခဲ့ဘူးဗမာစစ်တပ်ကလွဲပြီးတော့ဗမာအစိုးရကလွဲပြီးတော့ဘယ်သူမှမငြင်းခဲ့ဘူးဗမာလော်ဘီကလွဲပြီးတော့ဘယ်သူမှမငြင်းခဲ့ဘူးငြင်းလားငြင်းတဲ့သူမရှိဘူးအဲ့ဒီချိန်မှာထပ်မံတစ်ဆင့်ထင်းထွင်းကထပ်ပြောသေးတယ်ဒါ2018ခုနှစ်မှာထင်းလင်းပြောခဲ့တဲ့စကားကျွန်တော်တင်ထားပြတယ်ခင်ဗျားတို့သိစာကြည့်လိုက်။ဟဲ့စာအုပ်တွေကအကြောင်းကိုလာမပြောနဲ့တဲ့စာအုပ်တွေမှာစကောလာတွေရေးထားတဲ့အရာတွေငါ့ကိုလာမပြောနဲ့တဲ့ငါခေါင်းထဲမှာထွက်တဲ့အရာကိုမင်းတို့စာအုပ်တွေမှာချရေးဖို့စဉ်းစားထားတဲ့ပြီးရင်မပြောနဲ့တော့နောက်တစ်ချိန်မှာဒီကောင်တွေ ICC မှာဒီကောင်တွေအယူလက်မှတ်ကြိုက်ထားရင်လည်းမလုပ်ဘူးတဲ့။ तू ပြောခဲ့တဲ့စကားတွေငါလောက်ပြောတာမဟုတ်ထင်းလင်းကငါအမေးလင်းလည်းမဟုတ်။ဟောထင်းလင်းကငါ့ကိုမွေးထားတယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဒါ live comment ကြီးကြိုက်ငါထပ်ရှင်းပြအောင်မယ်မင်းတို့။အဲဒီကောင်နေပြောတယ်ထင်းလင်းကအနွားကိုဘလို့မွေးထားတယ်ဗျာဆိုတော့ကျွန်တော်ပြီးငါပြောမယ်ဘလို့မွေးအေးငါတစ်ချက်ပြောချင်းမယ်ဒီကောင်နေဘလို့မွေးလဲဆိုတော့ငါကငါတစ်ချက်ပြောချင်းမယ်ထင်းလင်းကအမှန်တော့စကားပြောပြမယ်ဒါစကားဆက်လို့ကြံသွားမှာဆိုလို့ထင်းလင်းအရင်ကကျွန်တော်ကိုဘီယာမတောက်နဲ့အရက်မတောက်နဲ့အများရန်တားခဲ့တာကျွန်တော်ကိုသူကွန်ထရိုးဒီတစ်ခုပဲပေးခဲ့တာမင်းမလုံနေဆိုတဲ့စကားကျွန်တော်ကိုဒီတစ်ခုပဲသူပြောခဲ့တာထင်းလင်းကျွန်တော်ပြောခဲ့တဲ့စကားကွန်ထရိုးပေးတယ်လို့ပြောရင်ထင်းလင်းကငါ့ကိုကွန်ထရိုးပေးတယ်ပြောရင်ထင်းလင်းကအဲ့တစ်ခုပဲကွန်ထရိုးပေးတာအဲ့ခုနောက်ပိုင်းတစ်ခုပို့လာပြီဆက်လိုက်လုံးဝမတောက်နဲ့သူကျမရဲ့ကြောင့်အခုနောက်ပိုင်းသူကွန်ထရိုးပေးတာမဟုတ်ပြောပြတာဒါစကားဆက်လို့ကထားလိုက်အဲ့ဒီကိစ္စလေးခဏထားလိုက်ဆိုတော့ तू က तू လုံနေတဲ့အရာကို तू ကပြောပြတာလေမင်းလည်းသူ့လိုမျိုးလုံရင်ပြောနိုင်ရမယ်အဲ့တော့မင်းတို့ကဘာလို့မလဲဆိုတော့မင်းတို့တည်င်းယူမယ်ပြီးရင်စစ်တပ်ကိုရောင်းစားမယ်မင်းတို့ထဲမှာခုနလိုပေါ့အောင်နေပြောတာဘာမှတော့မလုပ်ဘူးလို့သူပြောတယ်မဘာတာနဲ့စကားတက်ပြောတယ်သူမှအချက်လက်ရှိတယ်သူလိမ့်နေမပြောဘူးတဲ့ဟုတ်ကောကျော်ဝင်းမင်းကိုနိုင်ကဒီနိုင်ငံသားကိုမထွက်လာခင်ကတည်းကမင်းကဘာလို့လဲ
ဗမာပြည်မှာစစ်တပ်နဲ့ပေါင်းပြီးတော့မင်းဆောက်လို့ရေးတွေဘာတွေညာတွေမင်းစစ်ဘိုးတွေနဲ့ပေါင်းပြီးမင်းအလုပ်လုပ်ခဲ့တာမင်းကိုနိုင်ကပတ်စံနေယူပြီးလိန်စားခဲ့တဲ့ဗမာမွတ်စလင်အမျိုးသမီးတွေပဝါနဲ့ငိုယူပြီးတော့မင်းကိုတောင်းပန်တယ်အများကြီးပဲဒီအချက်လက်တွေငါတို့မှရှိလို့ပြောနေတာမရှိပဲနဲ့ငါမပြောဘူးဒီစကားလူတယောက်ကိုလေငါမပြောချင်ဘူးအဲ့ဒါလေအဲ့ဒါဆိုရင်လူတွေကနားထောင်နေသူတွေကပြောလိမ့်မယ်မင်းတို့နိုင်ငံရေးလုပ်နေအောင်လူခွေလုပ်တာဘာဖြစ်လို့ပါစင်နဲ့ blame လာလဲနိုင်ငံရေးတွေလူခွေတွေလုပ်တဲ့နေရာမှာမင်းတို့ကောင်တွေခုံပေါ်ကနေအကြောင်းအရာတစ်ခုကိုမင်းတို့ကောင်တွေမတူညီတာတွေတူညီတာတွေမင်းတို့ against အများကြီးအငင်းခုံလုံးလို့ရနေပြီးရရသားကြီးနဲ့ဘာဖြစ်လို့ပုပ်ကိုရေးတိုက်ခိုက်နေတာလဲငါပုပ်ကိုရေးတွေမတိုက်ခိုက်ခြင်းဘူးမင်းတို့ကောင်တွေအရင်စပြီးတော့ပုပ်ကိုရေးတွေတိုက်ခိုက်တာမင်းတို့အရင်စပြီးတော့ပုပ်ကိုရေးတိုက်ခိုက်ပြီးတော့မင်းတို့မှပလန်ကိုချထားတာထင်းလင်းကိုဘလို့အပြီးရှင်းမယ်ဆိုပြီးတော့ဒါဆိုမင်းတို့ကောင်တွေမှရည်ရွယ်ချက်တော့ရှိနေနောက်တစ်ချက်ငါထပ်ပြောမယ်ပြောရကောင်မပြောရကောင်ငါစဉ်းစားလိုက်အောင်လေအော်အဲ့ဒါကျဆာမပြောဘူးခဏအခုစာတစ်ခုပြောမယ်အောင်ကြုံမို့ပြောတဲ့စကားပေါ့ဂမ်ဘီယာကဆွဲတယ်ဂမ်ဘီယာက ONC ကိုသားဆွဲတယ်ဒါဗမာဆိုးကလည်းပြောတယ်ဒါခုနကစကားငါထားလိုက်ပြီငါမပြောတော့ဘူးမဟုတ်စကားအထင်းပြောရတယ်မင်းတို့အချက်လက်ပေးလို့မရအောင်မင်းတို့အချက်လက်ပေးလို့မရအောင်မင်းတို့ကောက်နေရဒီလောက်လောက်တိပြီးွားလို့ရှိရင်ဒီလောက်လောက်လူကိုပြန်ထပ်လို့မင်းတို့အချက်လက်ပေးလို့မရအောင်ဟုတ်ပရိတ်တက်ကိုပြောတာမဟုတ်ကျွန်တော်ရဲ့ဒီဟိုလာကိုကြီးရှုနေတဲ့ညီကောင်မတော်ကရဲဘော်ရဲဘက်ဓာတ်တွေကိုပြောနေတာမဟုတ်လိုက်ကြည့်နေတဲ့သူတွေပြောတာမဟုတ်ဟိုကောက်နေပေးလို့မရအောင်ဒီကောက်နေပေးလို့မရအောင်အဲ့ဒီကောက်နေကိုအဲ့ဒီကောက်နေကိုပေးပေါ့ဖို့နေရာပေးရင်အိမ်သာတူးချင်တဲ့ကောက်နေဒီကောက်နေဒီကောက်နေအချန်စီတဲ့ကောက်နေအကောင်လုံးအချန်စီတမားတွေပြည်သူပေါ်မှာမယိုးတာတဲ့ကောက်နေအခုကြည့်ကြလိုက်ပြီးအင်တာဗျူးနေတဲ့ကောက်သေးလို့ပဲကွက်ကွက်ပြီးတော့လူကဟိုပြောဖို့တော့လုံနေတယ်။အဲထားခဏတာခဏတာဒီအဲဒီကောင်ထားအဲ့တော့ကျွန်တော်ကလည်းဒါပြည်သူတွေမြင်အောင်ပဲပြောတာဒီကောင်นี่ကျွန်တော်လက်စင်းလည်းမထည့်ဘူး။တကယ်ကိုစင်းလည်းမထည့်တာထားချိတယ်ကျွန်တော်မှဒီကောင်นี่ရဲ့ personality အများကြီးရှိတယ်မပြောချင်ဘူးမင်းတို့ပြောလို့ငါပြောတာမင်းတို့ကမပြောခဲ့ဘူးဆိုရင်မင်းတို့ကလူငယ်တွေကိုလမ်းပြပေးရမယ်မင်းတို့ကလူငယ်တွေကိုပြပေးနေလမ်းလွဲနေတယ်လွဲနေတယ်မင်းတို့ကအဲ့လိုလူများကိုပုတ်ခတ်ပြတဲ့ခါကျတော့ငါအခုမင်းတို့ပုတ်ခတ်ပြီငါသိတယ်မနေ့ကတည်းကကြားရင်နောက်တက်လာမယ့်လူငယ်လည်းငါ့ကိုပုတ်ခတ်မယ်ဆိုတာငါသိတယ်ငါ့ကိုပုတ်ခတ်ငါမားတာလုပ်ထားရင်ပုတ်ခတ်ငါဝန်ခံမယ်ဝန်မခံလည်းပါးစပ်ဖိနေနေလိုက်ပဲတို့ကမသိသလိုဒီပဝစီကနေငါရှောင်ပြီးနေနေလိုက်မယ်ငါလုပ်ခဲ့တာဟိုအခုလည်းငါ့မှာမဟုတ်တာတွေလုပ်လာမင်းအမင်းအဖြစ်ကင်းရှင်းလို့လားမင်းအခုလည်းပြင်မလို့အာလုပ်တယ်စင်စင်ချင်းချင်းနဲ့ကလုပ်တယ်ပေါ့ဝန်ကြီးကငါကြည်တေချာကြည့်ပြီးငါလုပ်ငါပေါ့ဝင်ကြည့်ငါအဲ့ဒီပြင်းမှုတစ်ခုလောက်တယ်ဒီပြင်းမှုလောက်တာငါ့ကိုဘယ်သူမှမတွေ့အောင်ငါလုပ်ငါလုပ်တယ်ငါကငါဖီလစ်တာမဟုတ်ဘူးငါနတ်မဟုတ်ဘူးငါအပြစ်တွေလုပ်အဲအဲ့ဒါကိုတခြားတွေ့သွားလို့ရှိရင်အချက်လက်တွေပြည့်စုံထားတဲ့ကောင်းနေရှိရင်တော့ငါ့ကိုလည်းလူငယ်တွေခုနလိုမင်းတို့ငါဖော်သလိုနောက်တက်လာမယ့်လူငယ်တွေလည်းငါ့ကိုဖော်မှာဖော်မစိဒါလွတ်လပ်စွာပြောဆိုခြင်းဖော်ငါတော့လူများဖော်သေးတာပဲငါတော့သူများဖော်သေးတာပဲငါ့ကိုလည်းသူများဖော်မှာပဲဒါလည်းလက်ခံထားတယ်ငါဒါလည်းလက်ခံထားတယ်မင်းတို့သူများဖော်လို့ငါဖော်တာဟုတ်ပြီလားအဲ့တော့အောင်ကျော်မိုးကိစ္စပြောမယ်ဂမ်ဘီယာအလုပ်တယ်ဆိုတော့ဂမ်ဘီယာကဗာလဲဗမာနိုင်ငံမှာလူမျိုးတုံးတတ်ဖြတ်နေတယ်ဆိုတော့သူအချားမြေအာယုံရပြီးတော့ထားလောက်တာလားမဟုတ်ဘူး OIC ရဲ့ကိုစားလုပ်တယ်ဒါဗမာဆိုရလဲတည်တယ် OIC ကရောဗမာနိုင်ငံမှာဒီလိုဟင်ကြတွေကိုဂျီနိုဆိုက်လုပ်နေတယ်ဆိုတဲ့အကြောင်းလေးကိုသူကအချားမြေအာယုံရတာလားမဟုတ်ဘူးဒါဆိုရင် OIC ကိုတွားပြီးတော့ကလော်တဲ့သူရှိလို့ပဲအဲ့တော့အနော်အခန်းကဏ္ဍပါလာပြီ OIC ကိုတွားပြီးတော့ကလော်တဲ့ဒဲမှာငါတို့နိုင်ငံမှာလူမျိုးတုံးတက်ဖြတ်မှုတွေဖြစ်နေတယ်ဆိုပြီးတော့ကလော်တဲ့အုပ်စုတွေထဲမှာရိုဟင်ဂျာခေါင်းဆောင်တချို့ပါတယ်ထေးလူဦးပါတယ်ငါတိတာကိုပြောတာအဲဒီရိုဟင်ဂျာခေါင်းဆောင်ဘာလုပ်လဲဆိုရင်ငါမပြောဘူးတိလိုက်အတိခါလိုက်လည်းငါမပြောဘူးမင်းတို့ကအဲဒီရိုဟင်ဂျာခေါင်းဆောင်တွေကိုမသိဘူးဖြစ်နေတယ်ကြက်တယ်ဒီခေါင်းတွေမသိဘူးဖြစ်နေတယ်အဲ့တော့အဲ့မှာစကားဖြတ်ပြောမယ်သူကကြုံလို့ထေးလင်းကပြောတယ်ကျွန်တော်ချင်းလေးကိုမေးတယ်ဒီအချက်လက်တွေဒီတော့ရှိတယ်ညီကိုအမေရိကန်ဘာပါအပြီးဘဝမှာဖြတ်ပလိုက်မယ်ညီအပြီးခလည်းဘယ်လိုလုပ်ပလိုက်မယ်ဆိုပြီးတော့ဒီကောင်တွေက2014ခုနှစ်ကလေးကတေချာဖောင်ဒေးရှင်းချထားတာအဲ့ဒီဘာဖြစ်လို့တို့တို့ခွင့်လွတ်တာလဲဘာလို့မတည်တို့နေတာလဲငါတို့လုပ်နေတဲ့ ICC ICJ အရေးမှာတဲ့ငါတို့ဒီလောက်နဲ့တွေမပြေဘူး Facebook မှာအောင်ပဲဒီလဲလို့တယ် Facebook မှာစာရေးမဲ့သူကအောင်တယ်လို့လူလဲပလို့တယ်သူပြောတယ်အောင်ဒီလိုလူလဲလို့တယ်အောင်ဒီကိုတော်တော်ပြီးတိတ်ပြတ်တာမရှာနဲ့လွတ်ထားသူ Facebook မှာအော်နေပြီအောင်ဒီလိုလူလဲလို့တယ်တန်ရုံရှိမှာတော်တော်ပြီးဆန္ဒပြမဲ့သူလဲလို့တယ်ဟာလားနိုင်ဒီတခြားတန်တမန်တွေနဲ့ပြောမဲ့သူလဲလို့တယ်မီဒီယာတွေနဲ့လော်ပေးမဲ့သူလဲလို့တယ်စသည်အားဖြင့် shoot out အများကြီးလို့တယ်အလုပ်တစ်ခုဖြစ်ဖို့ဆိုတာ
အခုမေးပြောတဲ့ဒီရိုဟင်ဂျာတွေတဲ့ကရိုဟင်ဂျာကောင်းဆောင်ဆိုသူတွေကယူရိုပကလူတွေရိုဟင်ဂျာကောင်းဆောင်ဆိုသူတွေက2014ခုနှစ်ကတည်းကခါပလန်ချတဲ့ထေးလုံးကိုဘာလို့မငါ့ကိုဘာလို့မဟုတ်ဘာလို့မဆိုတဲ့ဟာတွေဆိုငါကသွားပြီးတော့သူတို့ကိုသွားလောက်လိုက်လို့ရှိရင်သူတို့လေးတွေတနိုင်တပိုင်းလုံနိုင်တာလေးတွေရှိတယ်အဲ့ဒီတနိုင်တပိုင်းလုံနိုင်တဲ့သူတွေထဲမှာတခြားသူတွေမလုံနိုင်ဘူးသူတို့လုံနေတယ်အဲ့ဒါလေးတွေပြက်စီးသွားမှဆိုလို့ငါသူတို့ကြောင်းဘာမှမပြောတာငါခွင့်လွှတ်ပလိုက်တာအဘောရာကြီးကြီးနဲ့ငါခွင့်လွှတ်ထားတာဒါခင်းနေပြောတဲ့စကားမင်းကိုကြိုက်တာတမိလိုက်ကြိုက်ရသူမိလိုက်မယုံဘူးဆိုငါမှစက်ခွင့်ရှော့တွေရှိတယ်ငါပြောတယ်မဟုတ်လားမင်းတို့သူကွန်ပျူတာထဲမှာ5ဘဲတွေရှိတယ်ကျွန်တော်စဉ်းစားတယ်သူကွန်ပျူတာထဲမှာ5ဘဲတွေမှာသူနာမည်ရေးရတယ်ငါနာမည်တွေမပြောဘူးဥပမာထားပါတော့ဒါမောင်အန်တော်ပါဒါအာဇစ်ပေါ့ဒါမောင်ဖြူပေါ့ဒါမောင်နီပေါ့မောင်မဲပေါ့သူရေးထားတယ်အဲ့ဒီ5လေးတွေကျွန်တော်ကလစ်လုပ်လုပ်ပြီးကြည့်တယ်စက်ခွင့်ရှော့တွေတင်ထားတယ်သူဗီဒီယိုတွေတင်ထားတယ်သူဒီကောင်ဒီ message box ထဲမှာဒီကောင် group ထဲမှာပြောထားတယ်အကုန်တင်ထားတယ်တင်ထားတယ်အကုန် WhatsApp screenshot နဲ့တင်ထားတယ်အဲ့ဒါကျွန်တော်မြင်တာကိုပြောတာမဟုတ်ဘူးဆိုရင်မင်းတို့ပြောငါ့မှာအချက်လက်ရှိတယ်ငါပြလိုက်မယ်ဟုတ်ပြီလားအခုမင်းတို့ကိုရိုးရိုးရှင်းရှင်းလေးပဲထေးလင်းကပြောတာကသူကိုယ်သူ profit ဟဲ့ဟုတ်တယ်ငါလုပ်တယ်ငါတယောက်တည်းလုပ်တာမဟုတ်ငါနဲ့ဘယ်သူဘာညာလုပ်တဲ့သူတွေရှိတယ်မင်းတို့မပြောပြဘူးပြီးပြီဒါမင်းတို့မပြောပြဘူးအဲ့တော့မင်းတို့ကတည်းကလည်း genocide ကိုဟုတ်လားတိုက်ဖြတ်နေတယ်ဆိုရင် ICC ICJ အရေးကိုမင်းတို့လောက်တယ်ဆိုရင်အလောက်တဲ့သူသူပြောတာမြင်တယ်လေမှန်တယ်လေမင်းတို့ဒါကိုပြောအမေရိကန်ကဘယ်အချက်နဲ့ဘယ် report နဲ့ဘယ် report နဲ့ဗမာအစိုးရကဗမာစစ်တပ်ကဒါ genocide လုပ်နေပါတယ်ဆိုတဲ့အကြောင်းကိုပြောတာလေထောက်ပြတာလေပြောမင်းတို့မသိဘူးအခုနက genocide နဲ့ပတ်သက်ပြီးတင်နန်းပေးတဲ့ကိစ္စတွေပါလေဗမာလေအဲ့ဒါငါသိတယ်မင်းတို့မသိဘူးလားမင်းတို့မသိဘူးဆိုတော့ဘယ်လိုလဲတင်းလာနိုင်ရပါအကြောင်းမှမရှိဘူး။ထမင်းစားတဲ့သူတိုင်းနေစားလိုက်ပြောတဲ့စကားတွေမှပါတယ်။အလွာတွေရှိတယ်။လူအလွာတွေရှိတယ်။အဲ့ဒီအလွာတွေကစဉ်းစားတယ်။ခုနကဆွီဇာလန်ကတကယ်မိတ်ဆွေတရားဝါဖုန်းခေါ်လာတယ်ပညာရှင်ပဲ။ထင်းရင်ရေးတဲ့စာတွေထဲမှာအလုပ်တွေပဲရေးတယ်။ဟိုကောင်တွေကျတော့တကင်းတွေကိုဆယ်ပြီးတော့ဘာတွေဘာတွေရေးလဲမသိဘူး။ဒီသာရေးသားလေးတွေကိုကြည့်ရှင်အဖြစ်အလုပ်လုပ်တဲ့သူနဲ့အလုပ်မလုပ်တဲ့သူနဲ့တွေ့ကြတယ်။တွေ့ကြတယ်။ဒါထုံးတာမယ်။အုပ်သွားနေတဲ့သူကခကြီးသွားနေတဲ့သူကြောက်ကအုပ်ရန်ကုန်ကနေမော်လမြိုင်ကိုသူကတကယ်ပဲယထာစီးပြီးသွားနေတယ်ဆိုရင်သူတိတယ်ငါစီးနေတဲ့ယထာကမော်လမြိုင်ရောက်ဖို့အတွက်အရှိမဘဏ္ဍပူရာကြံသေးတယ်နောက်ထပ်ဘဏ္ဍနာကြီးကြံသေးတယ်ဒီယထာခုံနှုံးကိုပြန်ကြည့်မယ်ဆိုရင်ဘဏ္ဍနာကြီးကြလို့ရှိရင်ငါဘယ်ကိုရောက်မယ်ဘယ်ပူရာကိုရောက်မယ်သူမှပလန်ရှိတယ်အငါဘယ်ပူရာလောက်ရောက်ရင်ဘလောက်လောက်ငါဒီယထာစီးပြီးသွားရင်လမ်းမှာဘယ်မှာဟိုရှူရှူပေါက်မယ်ဘယ်မှာအင်းအေးပါမယ်ဘယ်မှာထမင်းစားမယ်ငါဘယ်မှာရက်ပြီးတဲ့ခါကျရင်ယထာကဘယ်မှာရက်ရင်ငါဘယ်မှာနမတ်ဖတ်မယ်အမဖတ်နဲ့မဖောက်ဘောထားပါတော့ဥပစာတရားဖြစ်ပြောတော့ပေါ့ငါဘယ်နာလောက်ရောက်လို့ရှိရင်ငါရေချိုးမယ်အဲ့အင်းကိုဘဏ္ဍနာကြီးလောက်ရောက်မယ်ယထာဘူရာကမော်လမြိုင်ဘူရာကိုရောက်လို့ရှိရင်ငါကိုလက်ချိုမဲ့သူကဘဒူဖြစ်နိုင်ဘဒူကိုငါအစင်သက်ထားမဟုတ်လောက်တဲ့သူကသူတွားခရီးတစ်ခုကိုတွားနေသူ့ဘာပလန်နေရှိသူကပလန်နေရှိတယ်မင်းတို့ကဘာမှမရှိဘူးထင်းနေပြောတာရှင်းရှင်းလေးပဲဒါပြီးရင်ငါဒါလာမယ်ဒါလာမယ်ဒါလာမယ်သူပြောတဲ့စကားတွေကအရင်ရှင်းတယ်ဟုတ်ပြီလားအမင်းတို့ကဘယ်သူမှဘာမှလည်းမပြနိုင်ဘူးအာကုသူလည်းတကယ်အာကုသူတကယ်တကယ်ငါလေးဒီနေ့တကယ်အလုပ်နားတယ်ကောင်းကောင်းမွန်မွန်နဲ့ငါမှငါ business ကိစ္စလေးတွေရှိတယ်အဲ့ဒါလေးတွေငါတိတိကျကျလုပ်မယ်ဆိုပြီးတော့ငါအစ်စိတ်ဒီမှာကွန်ပျူတာတွေယူလာပြီးတော့မှ tablet တွေယူလာပြီးငါအလုပ်လုပ်မယ်ဖုန်းတွေလည်းအားသွင်းပြီးငါအေးစိတ်နိုင်ပိုင်နဲ့ငါ Facebook ပေါ်တက်ကြည့်လိုက်မင်းတို့တွေရဲ့အာကုသူတွေကြီးပဲငါပြောတယ်ကြော်ပဲမင်းကငါခဏခဏပြောတယ်မိခုံမယူးနဲ့မင်းကပြောပြမယ် ID kit ထဲမှာအရင်ကဟုတ်တယ်ဒါငါဝန်ခံတယ်အရင်ကလွန်ခဲ့တဲ့နှစ်20လွန်ခဲ့တဲ့နှစ်30လောက်မှာအဲ့ဒီကရင်ပြည်နယ်မွန်ပြည်နယ်ငါတို့ဒီတိုင်းရင်းသားကနေပေါက်ဖွာတဲ့အစ္စလာမ်ဘာသာဝင်တွေကဆယ်တန်းအောင်တဲ့ကောင်ကရှားတယ်ငါဝန်ခံတယ်ဗမာနိုင်ငံမှာဗမာမွတ်စလင်အစ္စလာမ်ဘာသာဝင်ပညာတတ်အများဆုံးလူကမန္တလေးမှာမဟုတ်ငါတိကျွန်တော်ရဲ့ research ကိုကျွန်တော်ပြောပြတာပါဒါပေမဲ့ဒီနေ့ဒီ2021ရာစုနောက်ပိုင်းမှာဒီ ID kit တဲမှာလူတွေအားလုံးကဖုန်းဖြိုးတိုးတက်လာတဲ့အခါကျတော့မင်းလိုမျိုးအိန္ဒိယ migrant ကနေပြီးတော့ဗမာမွတ်စလင်ကိုအုပ်ချုပ်ဖို့မင်းတွေးခေါ်တာကမင်းရဲ့အတွေးခေါ်ကလုံးလုံးကိုမားနေတာတရားမှာတထောင်မားနေတာမင်းတတော်ကိုလွဲနေတာမင်းဘာကြောင့်လဲဆိုတော့မင်း proposal ဘယ်လောက်တိလဲဆိုတော့အခုစကားဆက်လို့ဒီမင်းဟာတွေကအခုကတတိယလို့ပြောမယ်
မင်းက double i double m ကနေပြီးတော့ဗမာပြည်မှာခေါယုံဖွင့်ဖို့ project ကိုခေလွင်ကယူခေလွင်ကိုတဲ့စကားပြောထားပြီးသားဘာညာဆိုတာကိုပြီးသွားတဲ့နေ့ကနေစပြီးတော့အဲ့ဒီ project ကိုမင်းမရကောင်းမလားအဲ့ဒီရနေပြီးတော့ proposal ကိုမင်းမျောကိုးနေတာတွေကိုမင်းမရကောင်းမလားဆိုတော့မင်းရဲ့ hasad မင်းရဲ့မနာလိုဝန်တုံမှုကတရက်တခြားအဲ့ဒါမင်းရဲ့ future မင်းရဲ့ generation အကောင်လုံးကိုလိုက်ဒုက္ခပေးနေတာအဲ့ဒါဘယ်သူမှမပါမဖြစ်ဘူးမင်းမဖြစ်မှာငါတို့ကအချက်လိုက်တဲ့ကုန်ရှိတာငါတို့ကတော့လူငယ်မျိုးဆက်တစ်တွေကိုအများအားပြောနေမှာပြောပြနေမှာဒီကိစ္စကပြီးရင်နောက်တစ်ချက်မင်းထပ်ပြောမယ်ခွန်းကအေးလူငယ်ကနှစ်ပေါင်း340လောက်ကမင်းတို့အိန္ဒိယမီဂရန့်တွေကနေပြီးတော့ဘာသာရေးပိုင်းဆိုင်ရာကိုငါတို့ဟိုလိန်ပြီးတော့နေဘာလို့ညာလို့ပြီးတော့ဘာသာရေးပိုင်းဆိုင်ရာပဲချက်လဲလို့ရမယ်အဲ့ဒီလုံကလည်းရိုးရိုးတတဝန်ခံရရင်ငါအဖိုးတွေငါအဖေတွေမကောင်းလို့အတော့မချခဲ့လို့မင်းတို့အိန္ဒိယမီဂရန့်တွေရဲ့လက်ထဲကိုရောက်သွားတာဥမာပြောမယ်ဆိုအိုလမာပေါ့တက်တက်ပြောမယ်ဆိုရှင်းရှင်းလေးပြောမယ်ဆိုအိုလမာပေါ့အိန္ဒိယမီဂရန့်တွေလက်ထဲကိုရောက်သွားတာအဲ့ဒါငါဖေးတွေငါအဖိုးတွေမကောင်းလို့အခုငါတို့လုံနေပြီဆိုတော့ခါကြတော့ငါတို့ဗမာမွတ်စလင်တွေရဲ့အနာဂတ်ကိုမင်းတို့အိန္ဒိယမီဂရန့်လက်ထဲမင်းအုပ်ချုပ်ဖို့ခေါင်းဆောင်လုပ်ဖို့ဘတော်မှမင်းမစင်စားနဲ့ကျော်ဝင်းမင်းကခါထပ်ပြောလိုက်မယ် double i double m ကရှင်းနေကြီးဟာကျေလူဦးကိုဗမာနိုင်ငံပိုင်းဆိုင်ရာဗလဲဂျီနိုဆိုက်ဖိုက်တာဂျီနိုဆိုက်ရဲ့မျိုးဆက်ပါဆိုပြီးတော့ဂျီနိုဆိုက်ကိုတိုက်ဖြတ်တဲ့ခေါင်းဆောင်ကြီးဆိုပြီးတော့တတ်မှတ်ထားတယ်သူမငါပြမယ်မင်းတို့အီးမေးလ်လေးအဲ့ဒါလည်းကြည့်မလားအဲ့ဒါလည်းရှိတယ်ကဲဘာကြည့်ချင်သေးလဲပြောမင်းတို့ဘာကြည့်ချင်သေးလဲအဲ့ဒါမင်းထပ်ပြီးတော့မနာလို့ဖြစ်ဖို့အကွက်တစ်ကွက်ငါနေကိုချပေးလိုက်ပြီနော်ခြေလမ်းတစ်လမ်းချပေးလိုက်ပြီ first fighting double iDevil I, Devil M. အဲ့ဒီ Devil I, Devil M ရဲ့ရှင်းနေကြီးကနေပြီးတော့ခေးလူကိုပါပြောလို့ဆိုတော့ဗမာနိုင်ငံဆိုင်ရာ Genocide Fighter တဲ့သူတစိုက်ကတ်လိုက်ပြီ။သူက Genocide ကိုလုံးဝတိုက်ဖြတ်တာ။အဲ့ဒီ Genocide လုပ်နေတဲ့ကောင်တွေကိုသူကလုံးဝ Fighter ကြီးကချတာ။ရုပ်ရှင်ကာရမနေကြည့်လိုက် Rambo တို့ခေါကောင်တွေကြည့်လိုက်လေ။ဘာလဲ 007 ကဘူးလဲ။ Jay Small တို့ပါလို့မတွေ့ရမလားလုံးဝ။နေမြင်အောင်ပြောမဆိုခေးလူက Genocide နဲ့ပတ်သက်ပြီးတော့ Fighter နဲ့ပါသူက Jay Small ဖြစ်နေ။ဆောက်ရမိုက်တယ်။သူကကိုးဝါလိုက်ဒီကမလာအချိန်တိုင်းလက်သမားလေးလှုပ်လိုက်သူ့အိမ်ကိုသွားသူဖာလိုက်သူ့အိမ်ကိုသွားစီမုံလိုက်သူ့ချက်ချံကိုသွားနဲ့သူလှုပ်လိုက်သူ့ငှက်ချံကိုသွားနဲ့သူလားအချိန်တိုင်းကိုင်းလေးစားလိုက်အချိန်တိုင်းအစည်းဝေးလေးသွားလိုက်အဲ့တော့ဟာအဲ့တော့မင်းတို့အရှိမသူကဘာဖြစ်လဲဆိုတော့လုံးဝ007 Jay Small ဖြစ်ဟုတ်ပြီအဲ့တော့နေကုန်ချုံမယ်နေကုန်ချုံတဲ့အခါအမောင်းတော်ကခန်းကနာပါလာပြီခင်းလင်းခင်းလင်းကဘာဖြစ်လဲတေချာပြူးစုပြူးထောင်ထားတယ်ပေါ့ငါ့ကိုဟုတ်ပြီဘလူတွေပြုစုပြုထောက်ထားရလဲငါတခုဖတ်ရတယ်ငါ့ကိုလာဖို့လားငါမင်းတို့ခြားတဲ့ငါဝင်မချိဘူးဟဲ့ပြောပြမယ်အောင်တင်လဲလဲသွားပြီးတော့အဲ့ဒီ comment တွေငါ live မဖတ်ဘူးကြော်ဝေးလဲလဲသွားပြီးငါအဲ့ဒီ comment တွေ live မဖတ်အောင်ကြော်မှုလဲလဲသွားပြီးငါ comment live မဖတ်ဘူးဘာကြောက်လဲဒီလားငါခုနပြောခဲ့တဲ့စကားတွေမင်းတို့တွေကိုငါပြောခဲ့တဲ့စကားတွေငါရဲ့နှလုံးသားထဲကနေယုံကြည်ထားတာငါကောင်းတယ်မှရှိတဲ့အရာတွေငါရဲ့ယုံကြည်မှုအပြည့် 100% နဲ့မင်းတို့ကပြောနေတာဘာဆောက်ဆင်းမှရှိတာကတော့ဘာဆောက်လုံးမှဖြစ်တဲ့ကောင်တွေမဟုတ်တဲ့အတွက်မင်းတို့ကောင်တွေဘာအေးအာမှမရောက်တဲ့ကောင်တွေတွေ့ငါအချိန်ပေးပြီးတော့မင်းတို့ကိုငါမတော်ဘူးငါနဲ့ရင်းနေတဲ့သူတွေရှိတယ်နော် Facebook မှာမကြာခဏစကားပြောပြတဲ့သူတွေမေးလိုက်မနဲ့မိုးလင်းငါဗရဏိုင်းအေးအာထားလဲဗရဏိုင်းငါအလုပ်ထဲရောက်လဲညနေဗရဏိုင်းငါအိမ်ကိုရောက်လဲညငါဂျင်သွားမဲ့အချိန်နဲ့ငါ business လုပ်မဲ့အချိန်နဲ့ငါဟိုတာလုပ်မဲ့အချိန်နဲ့ငါအိမ်မဲ့အချိန်ဟိုမှာငါအိမ်မဲ့အချိန်လာလိုက်ပြီးစကားပြောလို့ငါမောင်းထုတ်နေရတယ်ငါမောင်းထုတ်နေရတယ်ဟဲ့ငါအိမ်မဲ့သွားငါစကားပြောတယ်သွားငါအိမ်မဲ့အချိန်မရှိဘူးအဲ့ဒါကိုမင်းတို့တွေမှသွားသွားပြီးငါဘာမှတွက်ချီဖို့ငါမှအချိန်မရှိဘူးဒါရိုးတတပြောတာအေးဒါပေမဲ့ပါလေဒီလား9မိနစ်10မိနစ်လေးအချိန်ရလို့ရှိရင်အဲ့လိုမျိုးလေး Facebook လေးတွေပို့တဲ့ခါကျတော့ငါ့ကို Messenger နေလာလာပြီး screen shot နဲ့လာလာပို့တယ် screen shot တော့မင်းကို screen shot နဲ့ပို့ပြီးတဲ့ခါလေးလေးမင်းပြန်ထပ်ပြီးတော့ screen shot ရိုက်ပြီးပြန်ထပ်တင်ပြဆိုရင်ငါတင်ပြဒါပေမဲ့တခုတော့ကျအနာမည်တွေတော့ဖြတ်မှာနော်ဒါတော့ငါ့ကိုပို့ပြီးတဲ့သူတော့ဒါက honest ရမယ်ဒါလူချင်းဝင်တဲ့ kain ကြီးရမယ်ငါ့ကိုပို့ပြီးတဲ့မင်းကိုသူတို့ဒီလိုဒီလိုပြောနေတယ်ဆိုပြီးတော့ตัวดูกาวดอสိတ်เน่เป้ปุปุซูเร่สိတ်เน่เป้ปุปุด่าก็งาลูจินวนเน่อัญญีไอ้นามเเม่ดิรองาဖြတ်ပေးရမယ်အဲ့ဒါဆိုငါပို့ပေးမယ်ရှိတယ်ငါမှာအများကြီးပဲဟုတ်ပြီလားအဲ့တော့ထားပါတော့အဲ့တော့ခင်းနေငါငါ့ကိုတီတီရှာရှာမွေးတယ်ဆိုတာဒီကောင်ကမကောင်းတဲ့ဆူတောက်ကနေဒီကောင်ကအဲ့ဒါကိုပြောတာဟုတ်ပြီလားခင်းလွင်ကငါ့ကိုဒီမွေးတာမဟုတ်ဘူးလူတိုင်းပေါ်မှာ तू อ่ะစေတနာထားတယ်ဥပမာအော်ဒီလိုကောင်မျိုးပေါ့အော်ဒီကို तू အဝေးရနေပြီးတော့အဝေးရောက်တဲ့ဘက်အဝေးတင်အဝေးတင်တဲ့ဘက်ကနေဒါနဲ့အမေရိကန်ဘုံပေါ့တီတီချာချာဗမာစာတွေတင်ပေးတယ်အာရဘီစာတွေတင်ပေးတယ်အော်ဒီကိုအော်ဒီလောက်မတက်တဲ့သူကအော်ဒီဒီမှာတပည့်တင်ယူတယ်ဆိုတော့ဒါဖြစ်နိုင်တယ်အော်နေကပါပြောလဲဆိုတော့အာ
都搞到天气啊，六点天气啊，都要等了。三亚这样嘞，今朝阿拉来讲，人家宝贝来三块钱，昨天啊，你又都都标来嘞。今朝嘛，他没有带你嘞，三十年嘞，今朝标来的哈。阿拉哦，啊，都要，都要等嘞，不留了，不留了嘞，差不多，俺是要了，再给俺标标了吧。哎，阿里宝嘞，都昨天等他嘞，哎，昨天我没他了，我三亚这样，今朝不嘛啥等有他嘞，昨天特别热的啦，啊，我南阳侬啊标来嘞，啊，像昨天啊，天冷也特别说嘞，偏降温嘞，哎，阿拉我嘞，我没对路，阿拉昨天把天晴了嘞，是不？没对路没了嘞嘞，都准备去玩嘞嘞。不，没对路没嘞是啦，湖南俺们不，湖南这种新标志不？那他那吃苦那个奥尼亚没嘞不听哦。你要是的嘛嘞，爸妈穆斯林你来干了没？不如不塞别个亚姆嘞，阿拉没对路没了，阿拉来看，阿拉没对路没了，都新标呀啦的，阿里比哟，爸妈啥呀？那时候马里路给啥的哟，巴里哟，伢的都滴滴叉叉去，新标的路嘞没得不？没有了。昂定啊呼可能要找找定的嘛他的找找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 啊，都没，果然我拿来，再点点拿来，可能两米多的奥利，我这里果然拍开，拍开，都啊标了没？看这里呢，果然输了能八不老，冲能八不老，八不老都标了没？好比这里鸟可能多，这里鸟可能多，果然输了能八不老，冲能八不老，八不老，哎，可能多，多比可能拍，都奥利我拍开，这里话的隔壁，这里话的隔壁，多比啥奥利？阿拉奥利可能我看，可能我听人家果然听没那么听没有了。看那天冷不嘛啥，天冰了没天冰了，看那阿妈那一条，不，奥的看那不是天冷是嘛，俺来特别的，阿那天冷我你嘛，俺我天冷个没必要，爬楼梯、下楼梯出来晒娃个，没路也阿那个的，自家先标了都搞你啊，这个你两个拉没人都标嘛，知道不？你有天冷吧，看那知道奥的有标的了不？都来知道标没？你有天冷吧，天冰了没了？天冷你有不嘛啥，天冰了没了？天冷你有应该啥，天冰了没了？天冷你有巴黎天冰了没了？天冷你有巴天冰了没了？你天天你不露顶鼻了么了？天天我顶鼻，好人人家说了先，一家太阳了嘛，搞嘛里的是啥子？不露表嘛啥都我顶鼻。我来天天不露带面来着，白烧开的说啥啥我表嘞？我表哈呗，但我表哈呗，我表嘞，但我露，我表嘞哩，你烧就那开的就那不露，好了，我天天我顶鼻那里阿娘一呗，好了。天冷特别没必要，没路表开么子那个，俺有没路表，天冷还没路表，高点嘛太无聊，身上我们身上啊。好个，俺表哥们，大家细点别端了，你告诉你，我周末表的这个呢，八大姨不，人家都连八大姨都表家了，你们俺那八大姨叫么表了，他来着，表了，天冷啊，没路叫不了什么子来的了，都空了嘛，光洗了么洗了，给下边做什么子了。俺搞表呢，你是干零表呢啦不？你弄那啥表？你搞一个那咖啡豆啊没嘞？啊，我天天看嘛，干啥不？干月洗的嘛，洗不多，阿拉后边都剩啥？没弄成搞那嘛，洗过嘛洗的。那个有的大伯就那表，我那皮都表了么？刚表了。这大就那刚表了。啊，就那路个天天个就那路个，可能路没人帮人家表路，你嘛就那没那个天天帮没来的啦。就那什么，就那表们，你嘛不来就那，你嘛就那等着。不老了，啊，没别管，天天来没事了的，搞天天来搞完了的，地方了没动了家了。这那没那个天气，这那什么，把那些布啥的，阿拉有别么了？说今天把那些么老乌龟么老地方把平台天天把么米了了，把那地方塌巴了。天天俺们那家路线多，新来一团人，这三年要的，这三年要的。啊，今天新来一团了哦，就那三有新娃了，就那听到哦，不听新嘛不，俺是也新嘛新嘛不咯。那么到时了 ，breakfast 外头外帮人说了，就那多少，这三倍他，看那他少的，新来三门的偏多了，没拉的哟，新来三门的叫我嘞，俺们知道都不爱买新嘛，把表来给了。
ဒီလောက်ဝိရိယရှိတဲ့သူကဒီဆိုင်ဒီဒီလောက်ဝိရိယရှိပြီးအလုပ်လုပ်တဲ့သူကဘယ်လိုလုပ်ပြီးတော့ချမ်းသာသွားလဲကျွန်တော်သူ့အမိရယ်မီလီယံနာဘယ်လိုချမ်းသာသွားလဲကျွန်တော်သူ့ပြင်မိရယ်ပတ်စံဘယ်လိုချမ်းသာသွားလဲကျွန်တော်သူ့ပြင်မိရယ်အဲ့ဒါလည်းသူပဲပြောတာအလုပ်ကအမေရိကန်မှာဘယ်လိုအလုပ်ချိန်ကတိကျတယ်ငါအချိန်ကိုဘယ်လိုဘယ်လိုလုပ်ရမလဲဆိုတာအဲ့သူပဲကျွန်တော်ပြောတယ်ပြောပြချင်တာကဘာလဲတိလားငါဆရာငါပြောတာပဲလို့ဆိုတဲ့မူဝါဒမျိုးကျွန်တော်လည်းချင်းတုံလို့မရသလိုမျိုးအမေရိကန်မှာဘယ်သူမှဘယ်သူမှချင်းတုံလို့မရသလိုထင်းလေလည်းငါတို့အဲ့လိုမချင်းတုံတော့ပြောပြတာပြောပြတာအဲ့တော့မင်းတို့ကဘာလဲဆိုတော့ကဟိုထင်းလေကငါတို့ကိုမွေးပြီးတော့ပဲဟိုလာလို့ဘာလို့အဲ့ဒါကြော်ဝင်းလဲဒီစကားပြောတယ်အာရကန်မောင်မောင်ဆိုတာကြော်ဝင်းငါအခုထပ်ပြီးတော့တခြားအကောင့်တစ်ခုနဲ့ထပ်ရေးနေပြန်ပြီအာရကန်မောင်မောင်ကြော်ဝင်းဆိုတာအကောင်လုံးသိသွားတဲ့ခါကျတော့ထင်းလေကအကောင့်သူ့နဲ့ဗာကြီးတဲ့ညာကြီးတဲ့ဆိုပြီးဒီကောင်ကရှောက်ပြောပြတယ်ထင်းလေကသူ့ဟာနဲ့သူကခင်ကောက်ဖို့မအားဘူးမအားဘူးသူသူမအားလို့သူဖော်ထုတ်ကြနေကြတော့ဆိုင်နေတယ်ခင်ဗျမယုံဘူးဆိုလို့ရှိရင်စင်ကာပူတို့နယူးဇီလန်တို့ဩစတြေးလျတို့ဗမာပြည်တို့ထိုင်းတို့မလေးတို့ကလူတွေထင်းတွင်ကိုဖုန်းခေါ်လို့ကျွန်တော်နဲ့ဖုန်းထဲမှာဟိုချီကာကိုတို့ဖုန်းခေါ်လို့ကျွန်တော်နဲ့ဖုန်းထဲမှာခဏခဏတွေ့ပြီးသွားပြီဖုန်းကင်လိုက်ဘူးလေထင်းလေမဟုတ်ငါအနော်ပြောပါဘာဖြစ်လဲကျွန်တော်မအားဘူးမအားဘာဖြစ်လို့ကဲနားကြီးရဲ့ဒီမှာဖုန်းလာတယ်ငါပြင်တော့ဖုန်းလာငါနားကြီးတယ်ဟိုကမအားဘူးဖုန်းပိုက်ရှင်ကမအားဘူးဖုန်းပိုက်ရှင်တခါကျရင်ဖုန်းပေါ်မှာထားလို့ထားမှမသိဘူးနားကြီးတယ်နားကြီးလို့ခိုင်တာအမှတရားဖုန်းတရားကိုင်လို့မရဘူးဒါပေမဲ့ तू ကပြောရတယ်ကျွန်တော်လည်းကိုင်တာကျွန်တော်ကြည့်ပြီးကိုင်တယ်ဖုန်းကတရားဖုန်းတရားကိုင်လို့မရဘူးဒါပေမဲ့ तू ကယုံလို့ तू ပေးကိုင်တယ်ကျွန်တော်ယုံလို့ကျွန်တော်က तू ဖုန်းပေးကိုင်တယ်ကျွန်တော်ဖုန်းကိုင်ပဲနားကြီးကလည်းကတော့လာမပြောနဲ့အဲ့ဒီကျွန်တော်ပြောတယ်ဒီစကားပြောတယ်ဘူးလဲပါလဲဘာပြောပြရမလဲအခုရေးပြီးမှတ်ထားမယ်ဟုတ်ဘာပြန်ပြောငါဘာမှပြောမတတ်ဘူးမင်းတို့ဟာဘုထေးလာလို့ရှိရင်ငါမေးပြီးပြန်ပြောရမှာမပြောဆိုငါနှုတ်လုထားမယ်ပြီးပြန်ဖုန်းခေါ်ခိုင်းမယ်ဒါမှမဟုတ်ဘဲရှင်းပြန်ခေါ်ပါနားကြီးတယ်ငါခါလာဖုန်းခေါ်တယ်ငါစိတ်ညစ်တယ်ဟုတ်ပြီလားရှင်းတော့မယ်နောက်တစ်ခုပြောမယ်အန်တော်ကိုချင်းချောက်တယ်တခါပြောပြီးပြီမင်းတို့ပညာမဲတွေကိုအခါပြောပြီးပြီအမေရိကန်နိုင်ငံမှာ human rights activists တွေ freedom fighter တွေကိုချိန်ချောက်လို့ရှိရင်အမေရိကန်နိုင်ငံမှာကြီးလေတဲ့ဥပဒေကိုပြဋ္ဌာန်းထားတယ်အဲ့ဒီကောင်မလွတ်ဘူးငါကြော်ဝင်းမဟုတ်ဘူးရောငါ proposal စားတဲ့ကောင်မဟုတ်ဘူးငါအဖွဲ့စည်းနဲ့ငါအဖွဲ့စည်းနဲ့ငါ 501c3 နဲ့ငါ EIN နဲ့ငါအဖွဲ့စည်းနဲ့ငါနဲ့ငါဦးဆောင်ပြီးတော့ငါတနိုင်တပိုင်းငါ freedom fighter လုပ်နေတာregister ye map out le ni akon shi da nga ma rules and regulation pwin pwin le ne pya ai rules and regulation ko shin ni tyaw lo ma yee tat lo pinya shin tyaw lo ma yee tat lo shin ni nga pi lo pasan 3-4 daw pay pi lo nga phwe si ye rules and regulation ko yee khain da da ai lo khain ma de apwe si phwe pi lo apwe si ye 600% lou ni da nga ceo ko phit de ya nga founder phit de na le da nga ko la chain chaw nga yi ni ma ba ma ma lou ko ဒါပေမဲ့အဲ့ဒီဆိုကြောကမင်းတို့စီပဲရှိတယ်အဲ့ဒါကိုနားလဲဘူးအဲ့လောက်ပြောရင်မင်းတို့နားလဲမယ်ထင်တယ်ငါနဲ့ပတ်သက်ပြီးတော့ဘ누구ကိုချင်းချောက်တာငါကိုချင်းချောက်တာဒါဗမာပြည်မဟုတ်ဘူးနော်မင်းနားလဲဖို့လိုတယ်ဆိုတာကဗမာပြည်နားလောက်မှနေပြီးတော့ချင်းချောက်တယ်ဆိုဒီကောင်လွတ်လေလွတ်မယ်အမေရိကန်တဲကနေပြီးတော့ထိုင်းနိုင်ငံမှာနေပြီးမလေးရှားမှာနေပြီးတော့အကောင့်သူ့နဲ့ငါကိုချင်းချောက်တယ်ဆိုရင်လည်းအဲ့ဒီကောင်မလွတ်ဘူးဘာကြောက်လဲဒီလားမင်းအကောင့်တုတာတွေမတုတာတွေဘယ်မှာနေပြီးပြောနေဆိုတာအဲ့ငါလုံးမဟုတ်အဲ့ဒီအလုပ်ကိုလုပ်ဖို့အတွက်တိုင်းပြည်ကိုငါတို့အခွင့်ပေးထားတယ်နိုင်ငံတော်ကိုအခွင့်ပေးထားတယ်ငါတို့ကစံကုန်မြေလေးတွေမဟုတ်ငါဆိုလို့ရှိရင်နှစ်ဖက်လူဝတ်တကူတွေပဲနိုင်ငံတော်တကောင်တွေပဲဒါပေမဲ့နိုင်ငံတော်ကနှစ်ဖက်နှစ်လမ်းကအခွင့်ပေးနေတယ်တစ်ဖက်ကနိုင်ငံတော်ကတိစောက်ထားတဲ့ business ကအခွင့်ပေးနေတယ်နောက်တစ်ဖက်ကနိုင်ငံတော်ကအခွင့်ပေးနေတယ်နှစ်နေရာအခွင့်ပေးနေတယ်တိုင်းပြည်ကိုဟုတ်ပြီလားဒါပဲအလုံး see you bye bye assalamu alaikum တိတ်စကားဒီနေ့ပြောတာပြောကြထပ်ပြီးတော့အများကြီးရှိသေးတယ်ထားလိုက်တော့အားလုံးပဲစင်းပြီဘိုင်ဘိုင်အပိတ်လို့မရတော့လားဟာ